တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024မတ်လ6ရက်ကနေ14ရက်နေ့အတောအတွင်းမှာအကျန်းစီရွယ်ချက်တွေကိုရှေ့တိုးလှုပ်လို့ကောင်းတဲ့ကာလဖြစ်ပါတယ်ကာလရှေ့ကြကြိုးပမ်းကြိုးစားဆောင်ရွက်ထားသည့်တို့ရဲ့အနှစ်သာရကိုဖော်ထုတ်နိုင်တဲ့ကာလအနှစ်သာရရရှိမဲ့ဘဝတက်လန်းပွင့်တဲ့အနေအထားရှိတယ်ခရီးကိစ္စအစဉ်ပြေမယ်ဥတီချက်ပြောင်းပြီးလောက်ကင်ခြင်းတို့ရဲ့တိုးတက်မှုကိုရရှိမယ်ရင်းနှီးသူများနဲ့စကားများရတတ်တယ်အပြိုင်တိုက်ခတ်နေကြတဲ့ကတိုးတက်မှုကံပွင့်တယ်ရှစ်ရက်နေ့မှာရပိုင်ခွင့်နေပြန်ရခြင်းတိုးတက်ခြင်းနဲ့ကံမြမခြင်းတွေကိုကြုံတွေ့မယ်ဒနာသိတိနဲ့ကစမ်းရှင်တဲ့နေ့ဖြစ်တယ်မနေ့9:59မိနစ်နဲ့10:52မိနစ်အတွဲမှာငွေစက်ကူတရက်ကိုအမွေးနန္တာပြန်ပြီးလူနဲ့ဆောင်းလိုက်ပါကိုယ့်ရဲ့နေ့ရတော့အရာရာဆင်ပြေမှုတိုးတက်မှုတွေရှိမယ်10ရက်နေ့မှာတိုးချဲ့လုပ်ကြမှုတွေအောင်မြင်မယ်17ရက်နေ့အတော်တန်စိတ်ပင်ပန်းမယ်သွားတာလည်းခရီးမရောက်သလိုဖြစ်မယ်ပြီးမှအဆင်ပြေသွားမယ်12ရက်နေ့မှာရပိုင်ခွင့်နေပြန်ရခြင်းအတိုက်ခံကြမှတိုးတက်ခြင်းတွေကိုကြုံမယ်13ရက်နေ့မှာစိတ်ပင်ပန်းလူပင်ပန်းနဲ့ဖြတ်သန်းရမယ်အကဲကဲကြတဲ့ကိုအတတ်နိုင်ဆုံးစ조사ပြီးလောက်ကန်ပြီးကိစ္စမှန်သမျှဆောင်ရွက်အစဉ်ပြေမှုကိုရယူနိုင်တယ်။14ရက်နေ့ကောင်းစေကောင်းလျှော်ပြုရန်ကောင်းတဲ့ရက်တစ်ခုဖြစ်တယ်။အဲ့ဒီနေ့မှာအသွာလာနေတိုင်းဂရုစိုက်ရမယ့်နေ့တစ်ခုဖြစ်တယ်။အဲ့ဒီနေ့မှာလည်းအတိုက်ခံလေးတွေရှိတယ်။ဒီကာလအတွင်း17ရက်နေ့မှာအနောက်တောင်ရက်ကိုတည်သွားစေအနေနဲ့ရှိတတ်တာဂရုစိုက်မနေ့9:10ခွဲခြားဖြစ်တယ်။14ရက်နေ့မှာလဲမတော်တဆနေရှိတတ်တယ်အရှိတောင်ရက်ကုန်တည်သွားစေအနေရှိတတ်တယ်နေခင်3:4ခွဲတွင်သွားလာဂူးဆက်ရမှာဖြစ်တယ်တပတ်တာကာလအတော်တွင်မှာတနင်္ဂနွေနေ့မွေးသူတွေနဲ့ပူးပေါင်းလုပ်တဲ့လုပ်တွေကြိုးပေးတယ်တောက်ကြနေ့စနေနေ့မွေးသူတွေတန်ကန်လဲကောင်းသောအထောက်ကူနဲ့တိုးတက်မှုတွေကိုရရှိလိမ့်မယ်တနင်္လာနေ့ဇာတာပတိနေ့မွေးသူများကြောင့်စိတ်နှောက်ရှက်တွေတမျိုးပြီးတမျိုးကြုံနိုင်တယ်။နှစ်ခုကိုကနံအကျိုးပေးတယ်။အဖြူအစိမ့်မိကိုရောင်တို့ကိုဝတ်ဆင်သုံးဆွဲပြီးအလိုရှိရာကိစ္စများဆောင်ရွက်နိုင်ပါတယ်။ဒီကာလအတွင်းအပြာရောင်ဖဲချိုးတစ်ခုကိုအထုံးသုံးနှုံးထုံးပြီးတော့လူနဲ့ဆောင်လိုက်ပါ။အရာရာဆင်ပြေသွားပါလိမ့်မယ်။ကျေးဇူးတင်ပါတယ်။တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်မတ်လ6ရက်နေ့နေ့14ရက်နေ့တော်တွင်ကာလအင်မတန်ကောင်းတယ်။အရာရာဆင်ပြေမယ်၊ရှင်မကျအောင်မြင်မယ်၊မိတ်ကောင်းဆွေကောင်းတောက်ကူရမယ်။အတတ်ပညာချမ်းစီသူတွေအောင်မြင်မယ်၊လုပ်ငန်းလုပ်ကြသူတွေတိုးတက်မယ်၊ပြောရွယ်သူတွေစမ်းပွင့်မယ်။အလုံးနေတာဘဝနေတာတိုးတက်ခြင်းအောင်မြင်ခြင်းတွေကိုမောချကြုံမယ်ဝေးကြီးကံကောင်းခြင်းနဲ့လက်ပွင့်ခြင်းတို့ကိုတေချာပေါက်ကြုံတွေ့ရမယ်နေထားရှိတယ်ရှင်းရနေမှာငွေကြီးကံလက်လာပါကံကောင်းခြင်းအချိုးပေးခြင်းကံရှိတယ်လုံးသမျှအောင်မြင်ခြင်းကိုကြုံမယ်ဒနာသိတိနက္ခတ်ဆန်းရှင်တဲ့နေ့လည်းဖြစ်တယ်မနေ့9:59မိနစ်ကနေ10:52မိနစ်အတွဲမှာဖျောင်းတိုင်း3:00ကိုဖျားစင်ပေါ်မှာတင်မှာမီးမထုံးဘူးတတိုင်းတင်တာပြန်ဖြောင်းတယ်လို့သေချာသိမ့်တာဝေးကြီးကိစ္စကြိုင်မိထုံးပေးလက်ဝင်သွားပြီကြွေးတောင်းတာစကောင်းကိုရက်နေ့မှာထူးခြားတဲ့ကံလမ်းကြောင်းသစ်တွေပေါ်တယ်ရှင်မန်းချက်တွေအောင်မြင်မယ်အခက်ခဲကြကဖြေရှင်းပြီးတိုးတက်မယ်10ရက်နေ့ကတော့ရန်တော်များမယ်တိုက်ခတ်နဲ့ရှင်းပြီးလောက်ရမယ်17ရက်မှာမတော်တဆထိခိုက်မှုကနေကယူဆက်ရမယ်အနောက်တောင်ရက်ကိုတည်သွားစရာနေဖြစ်တတ်တယ်မနေ့9:10ခွဲကြအသွာလာကယူဆက်ရမယ်စနေနေ့ကတော့အလုံးစုံကံကောင်းခြင်းနဲ့အစဉ်ပြေခြင်းတွေရှိတဲ့ငွေကြေးလက်လာပါစီပါကံကောင်းခြင်းတွေကြုံ13ရက်နေ့ကစိတ်ပင်ပန်းလူပင်ပန်းဖြစ်ပြီးမှအရာရာစဉ်ပြေမဲ့နေထားရှိတယ်14ရက်နေ့မှာမတော်တဆထိခိုက်မှုကနေကယူဆက်ရမယ်အရှိတောင်ရက်ကိုသွာလာစဉ်သတိထားမယ်ညနေ3:00-4:00ခွဲအတွင်းသွာလာနေတိုင်းထူးပြူကယူဆက်ရမယ်အဲ့ဒီနေ့မှာကောင်းစီကောင်းလျှော်ပြုရင်ထူးခြားစွာစွမ်းသက်တည်ကြီးမားတဲ့နေထားနဲ့ကံမြမခြင်းကိုကြုံမယ်တပတ်တာအတွင်းဇာတာပတိဗုဒ္ဓအင်္ဂါနေ့မွေးသူတွေနဲ့တွဲ၍ကြိုးရှိမယ်
တနင်္ဂနွေနေ့သောကြာနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်မယ်သုံးခွန်ကိုကနေ့နေ့ကျိုးပြီအပြာရောင်နေအောင်ကျွေးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါစပယ်ပန်းဖျားလူပါစွန်ပန်းပွင့်အစရှိတဲ့ပန်းပွင့်သေးလေးတွေဖျားကန့်ရလဲထူကြစွာကောင်းခြင်းခံရမယ်ဆုတောင်းပြင်ကျေးဇူးတင်ပါတယ်ငါနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်လေးမတ်လ၈ရက်နေ့ရနေ့ 14ရနေ့အတွင်းမှာအရေးပါတဲ့ပြောင်းလဲတဲ့တိုးတက်မှုတွေရှိမယ်။ရှင်းမှန်းချက်သစ်တွေကိုစတင်ကောင်းထည့်ဖော်နိုင်တယ်။မူလတကြိမ်မှမလုပ်ဘူးသေးတဲ့အလုပ်သစ်အကြံစီသစ်တွေလောက်ကြရအောင်မြင်မယ်။ကာလရှည်ကြာစံကန်ထားတဲ့လုပ်တွေကိုလည်းပြန်လည်ထိုးဖောက်လုပ်ကြနိုင်မယ်။အတိုက်ခံနေကြတဲ့တက်လန်းပေါ်မယ်။နေအိန္ဒိယလုပ်နေရာဆက်ဆက်တဲ့ဝင်ကျင်ပြောင်းလဲရှိမယ်။တခါမှမလုပ်ဘူးသေးတ
Dene, Bawa Dote Chingo, Panina de Ne Piete. Goyanima, Jabanguinigo, Lewe Pianyame, a KK Alongo Pishiname, Sayaniaro, Wijiga, Lalabagan, Siwagan, two totem. Sadianima, Matodasa Tiganwani, you sayame, a diga. And now down Yago di Dwasiani, she let the Yanele, she be low ame, Bima simpime. Sandianima ro. Turujaja Kanye Kane, a lobies on Jenny Shime. Satoya Nima, Jadane Lodi Piane, Sati Jenny, Boakan de Lampuijing of Jome. Salia Nima, a thwala gusayame, a diga, a sit down Yago Dwasiani and Pieta de, Yanni Dona and Lina and Guejama, a thwala gusayba, a nima, Kansi Gansho Pue, Turujaja Kanye Kane, Jubijin Kane, Botomago, Tisha, Duyabade. Tanilani ingani botune withurine putwebi lote lote simpime. Taniganwine sinine withumiane dwelote lote aro. Say now shalidi. Shida pane. Tilegogana jubile awayang biayang. Noneyang nogo tombido. Alosia kisa lidi. Sayane mare. Shiani machla ainia. Danadi di neka sanshine nipsete. Swatati madanjimane chingaro. Mane konai. Nasa Gominican is saying Nasa nominate to him Pippa, eh? Ericala Dwema Pejo and E. Tacugo, a tone thon on Tommy Paisa de Tebby, Sama Gagonimia, Lovewit, Jimia, Pietoma, me, Jesu Dema, Otunim with Ado Mingalava Natana said Legune, Marchla, Sianiane Saliane, Dodwin Galaha. Jimanche de Gonte Ponene, Megonswe Gong Tokuya, Subanung and Jubi me, Bia de Gome, Loya Bizo me, Midazu like Lote Gesadi Sibi me, Jadane Lote Piane Satinane, Baisamu Gesadi Biosu Same Amyanine, a Yawina Sasabi, Loga Murie, Gondo Jose Goyashime, Chechin Sompiabi, Sheto Sanya Chinoye, Anitana Gongo, Yashime, Chiene. La Puinjin Campuinjin Shide, Danadi di Neka Sanshin and Nipiate, Mane Gonang Azet Shikani, Sending Azet Ne Dwema, Ba Awa de Win Piante being Wajikisa Suda. Goyanima, Yaya Simbi and Nitane Dute Dekani Bobame, A Keke Janega, Logan Jubijing of Jome. Sayanima, Shimanche Titi, Letri County Bobby Jubibi Tote. Sayanina, Yatana Namu Pishi and that day. Now down Yago did an yeshi that day, Mane Gona in a senanguaja, a thwala gusame. Sunny anima, a taikani jari a tuba be do dem, Jadane lodi piane satin, and Sadoyania, Jan taikanja de lambome, Shimpiamu army gene, but what do de chinchum. Saliani, Gonsi Gonshom, Mingala Shido ne piete, a thwala ne tang gusayam. Nyani thona in a lina and gue dwe, a thwala. Ma Tigai Dade, and Yeshi Dade. A shade down Yago Dwazi and Ye Pietago, Kayu Sayama Piapare. Danila ne Dajane, Ingani Mwedude, Ganjo Pide. Chadabadini Sinini Mwedumia Jang, say now she Pietade. Chow Thong Konganani, a Jubide, a Piayan Payan Nuni Yoni,
Wibi, Alushia, Samyaba, Banyan, Nizi, Pia Kalubi, Alushia, Sudan, Pina, Made, Jesu Tema. Labadi name Wedu Alo, Mingalaba, Natana said Legune, Marchla Shiagane, Saliene, Dodrema, a Taikano Cholame, Chimanchete Almime, a Tapinya never what do teme, Go dine Rele, Pinya da do teme, Mirazu Dre, Pinya Shadumia Shile. สมเวทพิสุมุริมาทุรุจจจออมิเมงวยเจสุซ้องใหญ่บดันแค่เมโกเกษาเดตุตบะเกษาเดด้วยอฉิงกုံลุปันผิดนี่เมเยนี่มาတော့โกเกษาเดอะมยาเกษาเดอุซาเปปิเลาะวะเมโกเยนี่มายัมปฏิเปกกะนี่เนไถ่ไถ่ตุยปิมาอะลุปิสุจิงกုံจုံเมเซเยนี่ก็တော့ทุรุจาจากาวเนเนทาเนโตเตเตกันเนปอเรอะยะเวเนสัสสะปิลุตตาเดจูเปเมสัตติเยนี่ ยามยามแม้ไต่ขันยามแม้อนาถังยกุติตัวเซอันนี้ชื่อได้มันได้9ไหนเนี่ยเซ็นได้กวยจาอตวาลากิวเซ็นแม้สันนิยะนี่มางวยจีลัดลาบากันกางเนี่ยลุฑะมะจันสีตะมะออมเย็นจิงก็จုံแม้เสร็จต้องเยนี่ก็ยามปฏิเปกกะนี่เนี่ยไต่ไต่ตุยอ่ะแต่ๆลูยงท้าลงไม่เอาสันนิยะนี่มาก้องซีก้องชอปุยันเอปะตังก้องเนี่ยเย็บผิดแต่อาจารย์ติเตออมเย็นไหนเนี่ยอตวาลากิวเซ็นยามแม้ အရှိတောင်ရကုတီသွားစေအနေဖြစ်တဲ့ညနေ၃နာရီ၄နာရီခွဲအတွင်းအသွားလာနေတိုင်းသတိရှိရမယ်တနင်္လာနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူတွေဒုက္ခပေးတတ်တယ်လေးခွန်၅ခဏနေ့ကျိုးပေးတယ်အညိုရောင်ပြာရောင်မိခွန်ရောင်တို့ကိုသုံးပြီးအလိုရှိရဆောင်ရွက်ပါရှေ့ရနေ့မနေ့ကိုနိုင်50ကိုမိနစ်ကနေ့စနေနေ့နှစ်နှစ်မိနစ်အတွင်းမှာ ပိုင်ဆိုင်ရေးထဲမှာတထောင်နဲ့သုံးရွယ်ထည့်ထားလိုက်ပါထူးခြားစွာလက်ဖွင့်ခြင်းများအနာဂတ်တွင်ရလာပါလိမ့်မယ်တနာသိတိစွာကိုရမှာဖြစ်တယ်ဂျေဇုတင်ပါတောက်ကြနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မတ်လ10ရက်နေ့ရနေ့14ရက်နေ့တော်တွင်ကာလဟာအပြောင်းလဲနဲ့ဒုတက်မှုတွေရှိမယ်ရည်မှန်းချက်တွေတရားမြင်မယ်အခက်အခဲကြုံလွားနိုင်မယ်လူမျိုးပဲကြိုးပင်းအရာဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့
အခက်အခဲကြော်လွှမ်းမယ်အရာဝင်းနဲ့ဆက်ဆက်ပြီးတော့လောက်ကန်ခြင်းရဲ့ကောင်းသောအကျိုးဆက်ရဲ့အနှစ်သာရကိုရရှိမယ်။တရနေ့မှာလုပ်ငန်းအကျဉ်းစီရွေးချက်အောင်မြင်ခြင်းအရာဝင်းနဲ့ဆက်ဆက်ကံကောင်းခြင်းတွေရှိမယ်။တနာသည့်နေ့နဲ့ကဆန်းရှင်နဲ့မနေ့ငါးနေ့ငါးဆယ်ကိုမိနစ်ကနေ၁၀နေ၅၀နှစ်မိနစ်အတွင်းမှာပိုင်ဆိုင်ရဲ့အသက်စတင်သုံးဆွဲ။တို့ကြတဲ့လက်ပွင့်ခြင်းရ
ဒီနေ့မှာဥတီချက်တင်တဲ့အောင်မြင်မှုလမ်းကြောင်းပေါ်မယ်မတော်ဆန့်နေရောရုပ်ယူဆက်ရမယ်အနောက်တောင်ရောက်ကိုသွားစဉ်သတိထားမနေ့ကိုယ်နိုင်တဲ့စင်နိုင်ွယ်တွေရမ်းရမယ်အဲ့ဒါကြော်သွားပြီးတော့အညာလွတ်သွားတယ်ဆန့်နေရနေ့မှာရပိုင်ခွင့်နေကုန်ပြန်ရအခက်အခဲအလုံးကိုကြော်သွားပြီးအောင်မြင်မယ်ခီးကိစ္စအဆင်ပြေမယ်၁၃ရက်နေ့မှာလက်ပွင့်ကံပွင့်လိုရာပြည့်စုံခြင်းနဲ့အလုံးစုံကံကောင်း
အရှိတောင်ရက်ကူဒီသောဇာနေရှိတဲ့တဲ့ညနေ3နာရီနဲ့၄နာရီခွဲအတွင်းအသွားနာကယူဆိုင်ရမှာပဲကြာသပတင်းနေဘုသူနေစနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေတနင်္လာမွေးသူတွေထုတ်ခပေးတဲ့ခွန်6သုံးကနေ့နေ့ကျိုးပေးတယ်အစင်းရောက်မိခိုးရောက်အပြာရောက်နေသုံးပြီးအလို့ရှိရကိစ္စတွေဆောင်ရွက်ပါတဲ့ရွယ်စင်ကိုအမွေးနာသာဖြန့်လူနေဆောင်အလို့ရှိရဆောင်ရွက်အောင်မြင်မယ်ကျေးဇူးတင်ပါတယ် စနေနေ့မွေးသူအားလုံးမင်္ဂလာပါ။2024လေးခုနှစ်မတ်လ14ရက်နေ့တော်တွင်မှာအင်မတန်ယံများတယ်။မှားနာတဲ့လက်တွေကွာဟမယ်။တပါးသူကြောင့်ကိုယ်မှာစိတ်နှောင့်ရှက်ဖြစ်တတ်တယ်။ပြဿနာလှုပ်ထားတဲ့သူတွေပြဿနာကိုယ်တိုင်ပုံချတတ်တယ်။ကိုကအားနာတတ်တာ၊သနာတတ်တာ၊ယုံစားတတ်တဲ့အပေါ်မှာအခွင့်အရေးယူတဲ့သူတွေနဲ့တွေ့တတ်တယ်။ မတော်တဆညာလည်းကြည့်ဆက်ရမယ်အတိုက်ခံချုပ်ပြီးရင်လေထူးခြားတဲ့ကောင်းခြင်းကံတွေကစက်တိုက်ပေါ်တယ်။အဲ့ဒီကအတိုက်ခံများတဲ့နေ့အရာသတိထားမယ်နေ့အဲ့ဒီကဒနာသီတိနဂတ်စမ်းရှင်နေမနေ့9:50 9မိနစ်ကနေ10:52မိနစ်အတွင်းအိမ်မှာရှိတဲ့ဘုရားရှင်မှာ
အမွေးတိုင်းထွန်းပြီးဆူတောင်းပိုက်ဆံရဖို့ဆူတောင်းပြဲ့မယ်ကိုယ့်ရဲ့နေမှာဥတီချက်တဲ့နဲ့ရှေတိုးလွတ်လိုက်တာအဆင်ပြေသွားမယ်အတိုက်ခံရအောင်ကြော်လွှမ်းနိုင်မယ်၁၀ရဲ့နေမှာရပိုင်ခွင့်နေကုန်ပြန်လဲတောင်းဆိုရယူနိုင်တယ်၁၇ရဲ့နေငွေကြေးကလုပ်ငန်းကဘဝကအထူးထုတ်တဲ့မယ်မတော်တဆညကူးဆက်ရမယ်အနောက်တောင်ရကုန်တီသွားစရာနေဖြစ်တတ်တယ်မနဲ့ကိုးနိုင်တဲ့စင်နိုင်ခွဲကြသတိရှိအဲ့ဒီရပိုင်အဲ့နိုင်ပိုင်ကြွင်အလုံးစုံကောင်းတယ်ဆက်နေရနေမှာကိုယ့်ကိစ္စမဟုတ်ပဲသူတပားကိစ္စတွေအတွက်အတော်ကိုစိတ်ပင်ပန်းလူပင်ပန်းဖြစ်ဆက်သောရနေမှာစာရွက်စာတမ်းလက်ပြောင်းလည်လွယ်သတိထားငွေကြေးပေးယူညှင်းပွားစရာတွေဖြစ်တတ်တယ်ရန်တိုက်ခံနေများတတ်တယ်စိတ်ပင်ပန်းမယ်ဆက်လေးရနေကောင်းစေကောင်းလျှော်ပြုရရက်ကောင်းဖြစ်တယ်အဲ့ဒီနေ့မှာမတော်ဆန့်အညေလေးတွေကိုယူဆက်ရမယ်အရှိတောင်ရက်ကုန်တည်သွားစရာဖြစ်တတ်တယ်အဓိကညနေ3နာရီနဲ့4နာရီခွဲတွင်သွားလာယူဆက်ရမယ်အလောက်ချံရည်ရွယ်ချက်တွေမှာထူးထူးခြားခြားအောင်မြင်မယ်ဇာတာပတိနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းချိုးပေးတယ်အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေစိတ်အောင်ရှက်ပေးတတ်တယ်ကိုယ်ခွန်သုံးကနေနေအချိုးပေးတယ်အနီရောင်ကျက်သွင်းရောင်ပန်းရောင်တို့ကိုတောင်းပြီးအလိုရှိရာကိစ္စဆောင်ရွက်ပါအနီရောင်ပစ္စည်းလေးတွေကိုယ်အနီးပါထားရှိလိုက်ပါအញ្ញံကိပြီးကောင်းခြင်းကံတွေရောက်ရှိသွားယေရှုတဲ့